သုံးနိုင်ငံခေတ်အခန်း35လူပိသည်နောင်ကျောင်းတွင်ပြင်ပလောကနှင့်အဆက်အသွယ်ဖြတ်ထားသောသူနှင့်တွေ့ဆုံခြင်းရှောင်ဖူသည်ရှင်းရက်တွင်အရှင်သခင်နှင့်တွေ့ခြင်းချိုက်မောက်သည်မြို့ထဲသို့ပြန်ဝင်ခါနီးတွင်ကြောက်ရွံ့နှင့်စစ်သည်300ထုသည်မြို့ထဲမှထွက်လာသည်ကိုတွေ့လိုက်သည်စားတော့ပွဲတွင်သူ၏သခင်ပျောက်နေသည့်အပြင်စစ်သားအချို့သူအပြင်ထွက်သွားသည်ကိုမြင်လိုက်သည့်ကြောက်ရွံ့သည်စိတ်ပူပြီးထွက်လာခြင်းဖြစ်သည်ချိုက်မောက်နှင့်မြို့အနီးတွင်တွေ့တော့ကြောက်ရွံ့မှာကြောက်တခင်ပဲမလဲဟုမေးသည်ချိုက်မောက်ကသူစားတော့ပွဲကနေရုတ်တရက်ထွက်သွားတယ်ဘယ်သွားလဲတော့မသိဘူးထို့အခါကြောက်ရွံ့သည်အလျင်စလိုမပြုတ်မှုသည်နှင့်လူပိထွက်သွားသောအရက်သို့သွားရာတံတားမရှိဖြတ်တန်းစရာကုန်းမြင်မရှိသောမြစ်ကိုတွေ့လိုက်သည်တုံနောက်နောက်သို့ပြန်လည်လာပြီးချိုက်မောက်အားခမည်းတော်သခင်ကိုဘာလုပ်လိုက်တလဲဟုအော်ပြောသည်ခြိုက်မောက်ကသူအနောက်ဘက်တကားကနေထွက်သွားတယ်လို့ပြောကြတာပဲကြောက်ရွံ့သည်မယုံမသိင်္ဂါဖြစ်ကထုံမြင့်နာသို့ထတ်သွားပြန်သည်ဤတစ်ခေါက်တွင်မူတနေရာ၌ဆူဆွတ်နေသောသဲလွန်စားအရာတစ်ခုကိုတွေ့လိုက်သည်ထိုနေရာမှာလူနှစ်မြင်းသည်မြစ်ကိုဖြတ်ရမဖြစ်နိုင်သဖြင့်သူဤနောက်လိုက်တို့ကိုလူခွဲပြေးရှာစီသည်သို့တော်လေလျူပိဤအစာအနာကိုမတွေ့ပေ။ကြောက်ရွံ့သည်မြို့ထဲသို့တခါပြန်သွားပြန်သည်။ထိုအခါတွင်မူခြိုက်မောက်သည်အထဲသို့ဝင်သွားပြီးကြောက်ရွံ့သည်အဆောက်တို့ကိုမေးရာအကုန်လုံးကလျူပိတူရဲမြင်းစည်းကထွက်သွားသည်ဟုဆိုကြသည်။ကြောက်ရွံ့သည်မြို့ထဲသို့ဝင်လျင်ရန်သူတို့ဝိုင်းနှုတ်ချက်ပြီးဆိုသည်ဖြင့်ရှင်းရဲသို့ပြန်လှည့်လေသည်။မြစ်ကိုထူးဆန်းစွာဖြတ်ကိုပြီးအသက်ဘေးမှလွတ်ခဲ့တော်လေ။လူပိမပျော်ရွှင်တော်နဲ့အံ့ဩနေစေဖြစ်သည်လူပိသည်ဒါမိုးနှက်မင်းကြီးရဲ့ကိုကြီးမှုကြောင့်ဖြစ်နေမယ်ဟုတ်တွေးနေမိသည်ထို့နောက်နောင်ကျောင်းသို့သွားရန်ပြုလေသည်နေသည်အနောက်ဘက်သို့ဝင်သွားတော်လေသူအလိုရှိရာအရက်သို့မရောက်နိုင်သေးချေထို့ချိန်တွင်ပလွေမှုန်နေသောကျွဲချောင်းသားလေးကိုတွေ့လိုက်သည်ထို့အခါလူပိသည်တပြင်းချကငါသာသူလိုပြုံနေရရင်ကျေနပ်ပြီဟုဆိုလေသည်လူပိသည်မြင်းကိုရက်ပြီးကျွဲချောင်းသားလေးကိုကြည့်နေရတစ်ဖက်မှလည်းတတိပြုံပြီးပလွေမမုတ်တော့ပဲလူပိကိုပြန်ဆိုင်ကြည့်သည်ထို့နောက်ထိုကောင်းလေးမှခမည်းကအဝါရောင်တပုံတွေကိုတိုက်ခဲ့တဲ့စစ်သူကြီးလူပိမလားဟုမေးသည်လူပိသည်လှန့်သွားသည်ထို့နောက်တွင်မှမင်းလိုလူသူနေတဲ့အရှက်မှနေတဲ့ကလေးကငါနမည်ကိုဘယ်လိုသိတယ်လဲဟုမေးသည်ခမည်းတော်ကျွန်တော်ပဲသိပါမလဲဒါပေမဲ့ကျွန်တော်သခင်စီကိုမိတ်ဆွေတယောက်လာတတ်တယ်လေသူတို့တွေကအယက်ရှိပြီးလက်ကဒူးလောက်အထိရောက်ပြီးတော့ထင်ရှားတဲ့မျက်လုံးတွေရှိတယ်လူပိအကြောင်းကိုပြောကြတယ်သူကဒီခေတ်မှာနာမည်အကြီးဆုံးလူပဲတဲ့သူတို့ပြောတဲ့အချက်တွေအကုန်လုံးကြိုက်တော့ခမည်းကလူပိပဲလို့ခန့်မှန်းလိုက်တာပေါ့မင်းရဲ့သခင်ကဘသူလဲကျွန်တော်သခင်ကစီမာဟွေးလို့ခေါ်တယ်သူကရင်းချောင်စားသည့်ဖြစ်ပြီးတာဝန်နာမည်ကတော့ရွှေကျင့်ရေမှန်ဖြစ်တယ်မင်းပြောတဲ့သူ့မိတ်ဆွေဆိုတာကတော့သူတို့ကရှမ်းရံကဖန်ခဲခုံးနဲ့ဖန်ထုံတို့ပဲသူတို့တွေကဘသူတွေလဲသူတို့ကတူရီတွေဖန်ခဲခုံးကကျွန်တော်တခင်ထက်အသက်10နှစ်ကြီးတယ်ဖန်ထုံကတော့တခင်ထက်9နှစ်ငယ်တယ်တရက်ကျွန်တော်တခင်ဗယ်ဒီတီခူးတဲ့အချိန်ဖောင်ထုံရောက်လာတာသူတို့တွေစကားပြောတာနေတော်ဆောင်သွားတယ်တခင်ကဖောင်ထုံကိုအင်မတန်တဘောချပြီးညီငယ်လို့ခေါ်တယ်မင်းတခင်ဘယ်မှာနေလဲဟိုးတော့အုတ်ထဲမှာသူ့မှာလေတခွတ်ထဲရှိတယ်ငါလဲလူပိဆိုတာအမှန်ပါပဲမင်းတခင်နဲ့တွေ့ချင်လို့ငါ့ကိုလမ်းပြပါသူ့နဲ့ကျွေးချောင်းသားလေးလူပိကိုခေါ်သွားရာတမန်ခန့်သွားပြီးတော့လေခွတ်တခတ်ကိုတွေ့သည်အိမ်ပေါ်ဝါနာအရောက်ဝင်တာယာနှစ်ယောင်သောဗျက်ဆောင်တံကိုကြားလိုက်ရသည်လူပိသည်ထိုနေရာတွင်ပင်ရက်ကထိုအတံကိုနားထောင်နေလေသည်ရုတ်တရက်တချင်းတံရက်သွားပြီးရီမောတံနှင့်အတူလူတယောက်ထွက်လာကတာယာရဲ့ဗျက်ဆောင်တံကြားမှဂုံတရီရှိလူကြီးလူကောင်းတယောက်ရောက်လာတယ်ဟုဆိုလေသည်ကျွေးဆောင်သားမှဒါကျွန်တော်သခင်ပဲဟုဆိုသည်လူပိသည်ထိုပိန်ပိန်တဲ့လူကိုအယူအသိပြုလေသည်မြစ်ကိုဖြတ်ခဲ့ရသဖြင့်
လျူပေး၏အဝတ်မှဆိုနေစေဖြစ်သည်ထိုအခါရွှေချင်းမခမည်းတော်၏အသက်ဘေးကလွတ်လာပါပဲဟုဆိုသည်လျူပေးမှလှန့်သွားပြီးစိတ်စိတ်သာနေသည်ကျွဲချောင်းသားမှဝင်ပြေးဒါကလျူပေးပါဟုဆိုသည်အိမ်ရှင်ကလည်းလျူပေးကိုအထဲသို့ဖိတ်ခေါ်လေသည်အထဲသို့ရောက်တော့အခန်းတွင်းဝယ်စာအုပ်များမတ်တမ်းမှတ်ရာများအများအပြားရှိကြောင်းသတိထားမိသည်ထို့အပြင်ထင်းယူပင်ဝါပင်စသည်တို့ကိုပြောင်မြောက်စွာဆွဲထားသောပကြီးကိုတွေ့ရသည်စပွဲပေါ်တွင်မျက်စောင်းကိုတင်ထားသည်အင်မတန်သေးသက်ပြီးပြည့်စုံသည်ဟုဆိုနိုင်သောအိတ်ခမ်းပင်ဖြစ်သည်အိမ်ရှင်မပင်အရင်ဘဲကနေရောက်လာသည်လေဟုမေးသည်ကျွန်တော်ဒီနားကိုဖြတ်ရင်ဒီကောင်လေးကသခင်ကြီးအကြောင်းပြောတော့တွေ့ချင်တာနဲ့ရောက်လာခဲ့တာပါဒီလိုတွေ့ရမှာဘလို့ဝမ်းသာမန်းကိုပြောရမှာဘာနဲ့ဖော်ပြရမှာမဖော်ပြနိုင်ဘူးရွှေချင်းသည်ရီကဘာလို့များလျှို့ဝှက်နေရတာလဲခမားအသက်ဘေးကပြေးလာခဲ့တယ်ဆိုတာသိကြပါရဲ့ဟုတ်ပြောသည်သူနဲ့ယူပိသည်လဲစားတောက်ပွဲအကြောင်းနဲ့လောက်ကျမှုအကြောင်းတို့ကိုပြောပြလိုက်သည်ခမားရဲ့ပုံစံကိုမြင်လိုက်တာနဲ့ကျုပ်အကုန်သိတယ်ခမားရဲ့နာမည်ကိုရင်းနှီးနေခဲ့တာကြားပြီအခုထီတော့ခမရကအင်ချင်းမစ်တူဖြစ်နေလို့မယ်ကျွန်တော်ဘဝမှာအနေရတွေအများကြီးကြုံခဲ့ရတယ်အဲ့ထဲတစ်ခုကတော့ဒီနေ့ဖြစ်ဖြစ်ပေါ့အဲ့လိုလည်းမဟုတ်ပါဘူးဒီလိုဖြစ်ရတာခမရစီမှာအကူအညီပေးမယ်လူတယောက်မရှိသေးလို့ပါခမရကဘာမှထူးထူးခြားခြားမဟုတ်ဘူးဆိုတာသိပါတယ်ဒါပေမဲ့ကျွန်တော်စီမှာအုတ်ချုပ်ရေးအပိုင်းကဆိုဆုံးချံမိကျူနဲ့ဇောင်းယုံစားတဲ့သူတွေရှိတယ်။စစ်သူကြီးတွေဆိုရင်တော့ကွမ်းရွေ၊ဇောင်းဖေးနဲ့ကျောက်ရွံလို့ရှိတယ်။သူတို့တွေအကုန်လုံးကတစ္ဆာရှိတဲ့သူတွေ။ကျွန်တော်သူတို့အပေါ်အများကြီးအားကိုးခဲ့တယ်။ခမည်းရဲ့စစ်သူကြီးတွေကကောင်းပါတယ်။တမကြီးတစ်ခုလုံးတော့ရင်ဆိုင်နိုင်တဲ့အစွမ်းရှိကြတယ်။ဒါပေမဲ့အုတ်ချုပ်ရေးအပိုင်းကတော့စာပေပညာရှင်တွေပဲဖြစ်နေတယ်။ကန်တရားကြီးကိုပြောင်းလဲပြီးချုပ်ကင်နေလောက်တဲ့သူတွေမဟုတ်ဘူးကျွန်တော်လောကကြီးကအဆက်အသွယ်ဖြစ်ပြီးတော်ရဲတောင်းနေမှပဲနေတဲ့အရေးချင်းရှိတဲ့သူတွေကိုခေါ်ယူဖို့ကြိုးစားခဲ့ပါသေးတယ်ဒါပေမဲ့အချီးနှီးပါပဲအင်ချေတပေါင်းမှာတော့လူအဆက်မတယောက်တော့ရှိနိုင်ကောင်းပါတယ်လို့ဆရာကြီးကွန်ဖျူရှက်ပြောခဲ့တယ်လေခမည်းကဘာလို့ဘသူမှမရှိဘူးလို့ဆိုရတာလေကျွန်တော်ကနားမလည်တော့ရှင်းပြပါဦး။လမ်းမှာကလေးတွေစိုးနေတာမကြားဘူးလား။ရှစ်နှစ်က၉နှစ်အတွင်းမှာရိုးရွေးမှုဖြစ်မယ်။၄နှစ်အကြာမှာတော့ကန့်ကြမှာဖန်နှစ်နှစ်တနည်းရောက်လာမယ်။ကန့်တရားကြီးကလမ်းပြတဲ့အခါမှာနဂါးကရှွန့်တွင်လေးကနေကောင်းကင်ပေါ်ပြန်လိုက်မယ်။အုတ်ချုံမှုစနစ်အသက်ပြောင်းသွားတဲ့အချိန်မှာဒီသချင်းကိုစကြရတာ။ပထမဦးဆုံးစာကြောင်းကနေစားမင်းလီယိုပြောင်းဟာသူ့ပထမဇနီးကိုဆုံရှုံသွားခဲ့ပြီးမိသားစုပြဿနာတွေစတင်တာကိုရည်ညွှန်းတယ်။ဒုတိယကတော့လီယိုပြောင်းရဲ့သေဆုံးမှုကိုနမိတ်ဖတ်ထားတာ။သူ့အလက်အောက်ကလူတွေကအရေးအချင်းရှိတဲ့သူမရှိဘူး။နောက်ဆုံးစားကြောင်းနှစ်ကြောင်းကတော့ခမည်းကိုရည်ညွှန်းတာ။လီယိုဘေးကအံ့ဩကကျွန်တော်ကအဲ့ဒီလူပဲဖြစ်နိုင်မှာမလဲဟုဆိုသည်။လက်ရှိအချိန်မှာလူတော်လူမော်တွေအများကြီးရှိနေတာအဲ့ဒီလူတွေရဲ့အကူအညီရယူရမယ်သူတို့တွေကဘဲမလဲဘဲသူတွေလေခမည်းတော်အိတ်ပြိုနေတဲ့နဂါးကိုဖြစ်ဖြစ်ဇာမနီငဲ့ငယ်ကိုဖြစ်ဖြစ်ရှာနိုင်ရင်တိုင်းပြည်ကိုကောင်းမွန်အောင်လုပ်နိုင်မယ်ဒါပေမဲ့သူတို့တွေကဘသူတွေတော့ရွှေချင်းကလက်ခုပ်လက်ဝါးတီးပြီးကောင်းတယ်ကောင်းတယ်ကောင်းတယ်ဟုတာပြောသည်လူပေးကထိုအကြောင်းကိုထပ်မေးတော့လေအင်ရှင်ဖြစ်သူမညနေနေပြီဒီမှာအနားယူလိုက်ပါအောင်မနေ့မှဆက်ပြောကြတာပေါ့ဟုတ်ပြောသည်ထို့နောက်လူငယ်လေးအားဧည့်သည်အတွက်စားစရာနဲ့အရက်ယူလာခိုင်းစီပြီးမြင်းကိုမြင်းဆောင်တွင်ထားစီသည်လျူပေသည်စားတော့ပြီးတော့အဲ့ရောက်ဝင်နေသည်ညအတွန်းနှစ်မှာခဏလေးအိပ်ပျော်သွားခဲ့သည်တို့တော့ရုပ်တရက်အပြင်မှာတကားခောက်တန်းနေအတူလူတယောက်ဝင်လာသည့်အတန်ကိုကြားလိုက်တော့အခါလျူပိနိုးသွားသည်အ
အိမ်ရှင်မဘယ်ကနေရောက်လာတာလဲဟုမေးတမ်းကြားရသည်လူပိကလည်းအဲ့ရမှထားပြီးထိုသူတို့စကားပြောနေသည်ကိုနားစွန့်လိုက်သည်ထိုဧည့်သည်မှာလူပြောက်ကအရေးအချင်းရှိတဲ့သူတွေကိုကောင်းကောင်းဆက်ဆံနေဆိုပြီးနမိတ်ကြီးတယ်ဒါကြောင့်သူ့စီကိုတွားခဲ့တာဒါပေမဲ့အဲ့ဒီနမိတ်ကြီးတာကအလကားပါပဲသူကလူတွေကိုကောင်းကောင်းဆက်ဆံပေးမယ်ကောင်းကောင်းအတုံးမချတတ်ဘူးမကောင်းတဲ့သူတွေကိုတော့ကောင်းကောင်းဆက်ဆံနေဒါကြောင့်သူ့ကိုစားတဆောင်ထားခဲ့ပြီးထွက်လာတာဟုဆိုသည်ရွှေချင်းမခမည်းကဘရင်ရဲ့အကြံပေးတော်ဖြစ်နေတာခမည်းတော်ဝန်ထမ်းဆောင်မှုတင့်တော်တဲ့တခင်ကိုရှားတဲ့နေဘာလို့များလူပြောက်စီသွားနေတာလဲခမည်းမျက်စိရှိမှသူရဲကောင်းရှိနေရဲ့နဲ့ဟုဆိုသည်ခမည်းပြောတယ်လို့ပါပဲထိုစကားကိုနားထောင်ပြီးထိုသူမှအင်းရှင်ပြောသည့်လူလူဦးထဲမှတဦးဖြစ်မည်ဟုလျူပိမကောက်ချက်ချလိုက်သည်လျူပိသည်သူ့အခန်းမှရုတ်တရက်ထွက်လာလျင်မတင့်တော်သဖြင့်မနဲ့အထိစောင့်နေခဲ့သည်မိုးစင်စင်လင်းတော့လျူပိမအင်းရှင်အားမနေ့ကလာတဲ့ဧည့်သည်ကဘာတူလဲဟုမေးသည်ကျွန်တော်မိတ်ဆွေတဦးပါလျူပိမထိုသူနှင့်မိတ်ဆက်ပေးရန်တောင်းဆိုရာအင်းရှင်မသူကသူနှင့်တင့်တော်မဲ့တခင်ကိုရှာဖို့ထွက်သွားပြီဟုတ်ဆိုသည်ထိုအခါလျူပိကထိုသူ၏နာမည်ကိုမေးရာအင်းရှင်ကကောင်းနေကောင်းတယ်ဟုသာဆိုသည်လျူပိကအိပ်ပျော်နေသောနဂါးနှင့်ဇာမဏီငယ်တို့အကြောင်းမေးပြန်ရာအင်းရှင်ကကောင်းတယ်ကောင်းတယ်ဟုသာပြောပြန်သည်သူနှင့်လျူပိသည်အင်းရှင်ကိုအယိုသေးပေးကတိုင်းပြည်ကြီးအတွက်သူအောင်ဝိုင်းဝန်းကူညီပေးရန်ပြောသည်သို့တော့အင်းရှင်ကတောရီတောင်တွေထဲမှာနေတဲ့သူကဒီတောင်ဝန်ကိုလှုပ်ဆောင်မှုမဖြစ်နိုင်ဘူးကျွန်တော်ထက်အများကြီးတာတဲ့သူတွေလောကမှာရှိပါတယ်ဟုတ်ပြောကငြင်းလိုက်သည်သူတို့နှစ်ဦးစကားပြောနေစမှာပင်မြင်းတီတော်တက်တက်ကိုဥဆောင်လာသောစစ်သူကြီးတစ်ဦးရောက်လာသည်ထိုစစ်သူကြီးမှာစောက်ရွံဖြစ်နေသည်ကျောက်ရွံမှာအိမ်ထဲသို့ဝင်ပြီးမနေ့ကကျွန်တော်ရှင်းရက်ကိုပြန်သွားတော့တခင်ကြီးကိုမတွေ့တာနဲ့လိုက်ရှာရင်ဒီကိုရောက်လာတာတခင်ကြီးမြို့ကိုမြန်မြန်ပြန်မှဖြစ်မယ်မဟုတ်ရင်ရန်သူတွေလာတိုက်မှာစိုးရင်ရတယ်ဟုတ်ပြောသည်ယူဘိတည်လဲအင်းရှင်အားနှုတ်ဆက်ပြီးရှင်းရက်သို့ပြန်နေသည်ရှင်းရက်သို့ရောက်တော့သူဤညီနှူးကဝမ်းပန်းတတကြိုးဆူကြသည်ယူဘိကလည်းသူမြင့်ကမြစ်ကိုဖြတ်ခဲ့သည့်အံ့ဩဖွယ်အတွေ့အကြုံကိုပြန်ပြောပြလေသည်အကုန်လုံးကဝမ်းလဲဝမ်းသာအံ့လဲအံ့ဩကြသည်မြို့သူရောက်သည်နှင့်အစည်းအဝေးပြုလုပ်ပြီးကြောက်ရွံ့မှပထမဆုံးဒီအကြောင်းတွေကိုလျူပြောင်းစီစာရေးပြီးပြောပြတင်တယ်ဟုဆိုသည်ထိုစာကိုစွန်းချံအားပို့စီလိုက်သည်လျူပြောင်းကလည်းစားတောက်ပွဲမှလျူဘေးရုတ်တရက်ထွက်သွားသည့်အကြောင်းကိုမေးရာစွန်းချံကစာကိုဆက်သားလိုက်သည်စာကိုဖတ်ပြီးနောက်အချောင်းရင်းကိုတိပ်ပြီးဒေါသထွက်တာခြိုက်မောက်ကိုခေါ်လိုက်သည်ခြိုက်မောက်ရောက်တော့ဘာလို့မညီကိုဒီလိုလှုပ်ကြံဖို့လှုပ်ရတာလဲဟုတ်နေသည်ထို့နောက်ခြိုက်မောက်အားဒေတံပေးစေလိုက်သည်တော်တော်လဲလျူပြောက်ဤဇနီးလဲဖြစ်ခြိုက်မောက်ဤအမဖြစ်သူကဝင်ပြီးအတနာခံသည်တော်တော်လဲလျူပြောက်ကလက်မခံချေထို့အခါစွန်းချောင်းမှဝင်ပြီးခြိုက်မောက်ကိုတတ်လိုက်ရင်ဦးကြီးတော်လျူဘေးကဒီမှာဆက်နေနေမှာမဟုတ်ဘူးဟုဆိုသဖြင့်တေတံမလွှတ်ငိမ့်စေပြီးပြင်းပြင်းထန်ထန်အပစ်ပေးလိုက်သည်ထို့နောက်သားအကြီးဖြစ်သောလျူချီကိုဆုံးချံနှင့်အတူလွတ်ပြီးတောင်းပန်စေသည်ရှင်းရဲ့သို့ရောက်တော့လျူဘေးမှလျူချီအားစားတောက်ပွဲတဲခင်းကဧည့်ခံသည်အရက်တောက်ပြီးတော့လျူချီကရုတ်တရက်ငူကကျွန်တော်မိတွေးကကျွန်တော်ကိုရှင်းပစ်ချင်တာကြားနေခဲ့ပြီသူဒေါသကလွတ်အောင်ဘလို့လှုပ်ရမယ်မသိဘူးဒါကိုဦးလေးအကြံပေးပါလားဟုတ်ပြောသည်ယူဘေးကလည်းတတိဖြစ်နေရင်ဘာမှမဖြစ်နိုင်ကြောင်းပြောကအားပေးလိုက်သည်မကြမီပင်လျူချီလေးထွက်ခွာရပြန်သည်ယူဘေးကအပြင်သို့လှိုက်ပို့ရာမြင်းဆောင်နာအရောက်ဝဲမြင်းကိုညွန်ပြပြီးငါအသက်ကိုဒီမြင်းသာမကြည့်အခုလောက်ဆိုငရဲပြည်ရောက်နေတော့ပြီဟုတ်ဆိုသည်လျူချီမဒါမြင်းရဲ့ခွန်အားကြောင့်မဟုတ်ပဲဦးလေးရဲ့ကံကောင်းမှုကြောင့်ပါပဲဟုတ်ပြောသည်ထို့နောက်လ
လျူချီထွက်ခွာသွားသည်လျူဘေးမြို့ထဲဝင်သောအခါအမဲရောင်အဖို့အမဲရောင်ဖနက်ဝတ်ထားသောသူတို့သည်အောက်ပါတခြင်းကိုစိုးနေသည်ကိုကြားလိုက်သည်စက်ကြာဝလာကြီးကကွဲသွားပြီအရာအားလုံးပြီးဆုံးတော့မယ်အိမ်တော်ကြီးကလောက်ခါနေပြီဘဲတစ်သားကမှမလဲကြပဲဘယ်နေနိုင်ပါမလဲပညာရှိသူကသခင်ကိုရှာပေမဲ့လေခြိုက်ဝန်းထဲမှာအမြုပ်နှံခံရတယ်ရှာဖွေတဲ့သူကတော့သူ့ကိုမသိဘူးတာမန်သူတွေတဲကငါပါပဲလားလူပိတိထိုသချင်းကိုနားထောင်နေသည်ဒါရွှေချင်းပြောတဲ့သူပဲနေမယ်ဟုတ်တွေးလေသည်ထို့နောက်မြင်းပေါ်ကဆင်းပြီးထိုသူ့ကိုမိမိအိမ်တော်သို့လာရင်ဖိတ်ခေါ်သည်အိမ်တော်သို့ပြန်ရောက်သောအခါလျူဘေးကထိုသူ၏နာမည်ကိုမေးသည်ထို့နောက်မြင့်ပေါ်ကဆင်ပြေးထိုသူကိုမိမိအိမ်တော်သို့လာရန်ဖိတ်ခေါ်သည်အိမ်တော်သို့ပြန်ရောက်သောအခါလျူဘေးကထိုသူ၏နာမည်ကိုမေးသည်ထိုသူမှကျွန်တော်ကယင်းချွန်ကရှောင်ဖူပါတခင်ကြီးရဲ့အကြောင်းကိုကြားသိနေခဲ့တာကြားပါပြီတခင်ကြီးကလူတော်တွေကိုမြောက်စားတယ်လို့သိရပါတယ်တခင်ကြီးစီလာတွေ့ဖို့လုပ်ပြီးမယ်လေအစင်မပြေတာနဲ့တတိထားမိအောင်ဈေးထဲမှာအဲ့ဒီလိုတချင်းဆိုးလာပါဟုပြောသည်လျူဘေးကလည်းယတနာတွေ့လိပြီဟုသဘောထားပြီးထိုသူ့အပေါ်ကောင်းကောင်းဆက်ဆံသည်ထို့နောက်ရှောင်ဖူသည်လျူဘေးစီးသောမြင်းကိုတွေ့သည်ဖြင့်ထိုမြင်းကိုကြည့်လိုကြောင်းပြောသည်မြင်းကိုကြည့်ပြီးတော့ရှောင်ဖူမဒါတဲ့လူမြင်မဟုတ်လားမြင်းကောင်းဆိုပေမဲ့ဒီမြင်းကသခင်ကိုခိုက်စေတဲ့အတွက်မစည်းတင်ဘူးဟုတ်ပြောသည်လျူပိမာဒါပေမဲ့နမိတ်ဆိုးတွေကိုပြခဲ့ပြီးပါပြီဟုတ်ပြောကသူ့အဖြစ်ပြက်ကိုပြောပြလေသည်ဒါကသူ့သခင်ကိုကဲတာပဲဒါပေမဲ့နောက်ဆုံးမှာတယောက်ယောက်ကိုဒုက္ခပေးစေလိမ့်မယ်အဲ့ဒီလိုနမိတ်ဆိုးကိုဘယ်လိုကာကွယ်ရမလဲဆိုတာကျွန်တော်ပြောပြပါမယ်အဲ့လိုဆိုရင်တော့ကောင်းတာပေါ့သခင်ကြီးနဲ့ရံညိုးရှိတဲ့သူကိုဒီမြင်းကိုပေးလိုက်အဲ့ဒီလူဒုက္ခရောက်ပြီးသွားပြီဆိုရင်ဒီမြင်းကိုစိတ်ချလက်ချစီးလို့ရပြီထို့အခါလျူဘေးသည်မျက်နှာပြက်သွားပြီဘာခမည်းနဲ့ကျွန်တော်ကတိတာမှမကြသေးဘူးကျုပ်ရဲ့အကျိုးကျေးဇူးအတွက်နဲ့သူများဒုက္ခပေးဖို့အကြံပေးတယ်ဒါကိုလက်မခံနိုင်ဘူးဟုတ်ဆိုသည်ထို့အခါရှောင်ဖူမပြုံးပြီးလူတွေကသခင်ကြီးကိုတနာကျင်နာတတ်တယ်လို့ပြောကြတယ်။ဒါကဒီအတိုင်းမေးလို့မဖြစ်နိုင်တဲ့အတွက်ဒီလိုပြောပြီးစမ်းတက်ရတာပါဟုဆိုသည်။ထို့အခါလျူဘေးသည်ပြောကခမည်းရဲ့အဆုံးမမရှိရင်ကျွန်တော်ကအဲ့လိုလူပဲဖြစ်နိုင်မှာမလဲဟုဆိုသည်။ကျွန်တော်ဒီကိုရောက်တော့လူတွေကဒီလိုပြောတာကြားရတယ်။လျူဘေးကဒီကိုရောက်လာပြီဆိုတော့ကောင်းမွန်နေနေပဲ။ तू ဒီမှာရှိတဲ့ကာလပတ်လုံးဟာငါတို့အတွက်ကံကောင်းမှုပဲတဲ့။ဒီတော့သခင်ကြီးရဲ့မြတ်တာဟာတာမန်လူတွေအပေါ်တော်အကျိုးသက်ရောက်တယ်ဆိုတာကိုတွေ့နေတယ်။ထို့နောက်ရှောင်ဖူအားစစ်တပ်ကျံပေးအနေနဲ့ခန့်အပ်လိုက်သည်။ကြည်ကျိုးကိုတင်ပြီးသည့်နောက်66အကျံမှာကျင်ကျိုးကိုတည်ယူရန်ဖြစ်သည်။စစ်သူကြီးချောင်းယောင်နဲ့လီထျံပြင်းလက်နဲ့ချခဲ့တော့ညီနောင်နှုတ်ဖြစ်သည့်လူရှောင်နဲ့လူခွန်းတို့အားစစ်တပ်3000နဲ့အတူဖောင်ချံစခန်းတွင်ချထားစေသည်ရည်ရွယ်ချက်မှာကျင်းစုံနဲ့ရှင်းရံကိုချင်းချောင်းရံဖြစ်သည်ထို့နောက်တရှူတို့ကိုလွတ်ကရန်သူအားနည်းချက်ကိုစုံစမ်းစေသည်လူရှောင်နဲ့လူခွန်းတို့မှာလူဘေးဟာရှင်းရဲမှာအကာအကွယ်ယူပြီးနေနေတယ်ကျွန်တော်တို့ကလက်နဲ့ချပြီးကလေးကဘာမှဆွမ်းဆောင်မလုပ်ခဲ့ဘူး။ဒါကြောင့်ကျွန်တော်တို့ကိုစစ်သား5000ပေးပါ။လျူဘေးရဲ့ခေါင်းကိုဖျက်လာခဲ့မယ်လို့တတိပြုပါရယ်။ဟုတ်ဆိုရ။ချောင်းရံကလည်းလက်ခံလိုက်သည်။ရှန်သူတို့ခြစ်တက်လာတဲ့တဲ့င်းကိုကြားတော့လျူဘေးမှရှောင်ဖူအားအကြံဉာဏ်တောင်းရ။ရှောင်ဖူမှသူတို့ကိုဒီနေမြေထဲမလောက်အောင်လှုပ်ရမယ်။ကွန်ယူနဲ့ဇောင်ဖေးကိုစစ်သားတထောင်စီနဲ့လှုပ်ပြီးတယောက်ကရှင်သူနဲ့ရင်ဆိုင်ပါစေ။နောက်တစ်ယောက်ကရှင်သူပြေပောက်ကိုပိတ်ခိုင်းထားပါ။သခင်ကြီးကတော့ကြောက်ရွံ့နေတူ
ရန်သူတွေကိုထိတ်တိုက်ရင်ဆိုင်ပါဟုဆိုသည်ကွမ်းရွီနှင့်ဇောင်ဖေးသည်လည်းတက်ကိုစီဦးဆောင်ကထွက်သွားသည်လျူပေသည်စစ်သား2000နှစ်တူမြို့ပြင်သို့ထွက်ပြီးရန်သူတို့လှသောငါနေပြည်တဲ့ကိုကျူးကျော်လာတာဘယ်သူတွေလဲဟုပြောသည်ကျုပ်ကစစ်သူကြီးလူခွန်းပဲဝန်ကြီးထုတ်ရဲ့အမိန့်နဲ့ခမည်းကိုဖမ်းမှုလာတာထို့အခါလျူပေသည်ကြောက်ရွံ့အားရန်သူခေါင်းဆောင်နှင့်ရင်ဆိုင်စီသည်မကြာမီပင်ကြောက်ရွံ့ဤလမ်းချက်ဖြင့်ရန်သူခေါင်းဆောင်ကြာလေသည်လျူပေသည်သူဤစစ်သက်တို့အားတိုက်ရန်အချက်ပေးလိုက်သည်လူရှောင်းသည်အချင်းဒီမဟန်တဖြစ်တက်ဆုပ်ရင်ပြင်းသည်တို့တော့ဘေးဖက်မှကွမ်းရွေဦးဆောင်တော်စစ်တပ်ကတိုက်လျာစစ်သားထောက်ဝက်ကြူတည်ဆုံကုန်သည်ကြံသောသူတို့ကဆက်လက်ထွက်ပြေးကြသည်သုံးပိုင်ခန့်အကွာတွင်ဇောင်ဖေးဦးဆောင်တော်စစ်တပ်ကလှမ်းပိတ်ကစောင့်နေသည်ကိုတွေ့သည်ထို့နောက်ဇောင်ဖေးသည်ဇောင်ဖေးကဒီမှာပဲဟုအော်ပြီးလန်ရှေကိုကိုင်ကရင်သူခေါင်းဆောင်အားတိုက်ရာလူရှောင်တည်လီသည်ရန်သူစစ်သားတို့ကလည်းကြောက်လန့်ပြီးဥတီရမဲ့ထွက်ပြေးကြသည်။တေတီသူကသည်။တုံပန်းဖြစ်သူကဖြစ်ကုန်ကြသည်။လျူပေသည်ရှင်းရဲ့သို့ပြန်ရောက်တော့ရှောင်ဖူနှင့်အောင်ပွဲရစစ်သည်တို့အားဆုလက်ပေးလေသည်။ဖောင်ချောင်မာချောင်းယံသည်ထိုစစ်ရှုံးသည့်တည်င်းကိုကြားတော့လီထျံနှင့်တိုက်မိသည်။လီထျံမာဒီလိုရှုံးရတာဟာကျုပ်တို့ရန်သူတွေကိုအထင်သိမိလို့ဖြစ်ရတာ။ကျုပ်တို့တွေဒီမှာပဲစခန်းချပြီးစစ်ကူတောင်းမှဖြစ်မယ်ဟုဆိုသည်မဖြစ်ဘူးငါတို့စစ်သူကြီးနှစ်ယောက်နဲ့စစ်သားတွေအများကြီးဆုံရှုံသွားတာလက်စားချေမှဖြစ်မယ်ရှင်းရဲ့လူမြို့သေးသေးလေးကိုတိမ့်ဖို့အတွက်နဲ့ဝန်ကြီးချုပ်ကိုမနှောက်ရှက်သင့်ဘူးဒီဦးပေးကအရေးအချင်းရှိတယ်သူ့ကိုအထင်မသေးနဲ့ခမည်းကဘာကြောက်နေတာလဲစစ်ပြူဟာကြမ်းမှာကိုကိုကိုလည်းတိရန်သူကိုလည်းတိမှာစစ်ပွဲမှာအောင်နိုင်မယ်လို့ဆိုထားတယ်လေစစ်တက်ရတာကိုတော့မကြောက်ပါဘူးဒါပေမဲ့ကျုပ်တို့နိုင်မယ်လို့မထင်ဘူးခမည်းကသက်စော်ဖောက်ပဲလျူပစ်ကိုကျုပ်ကိုယ်တိုင်ဖမ်းပြမယ်လို့ပေါ့ကျုပ်ကတော့ဒီမြို့မှာပဲစောင့်နေမယ်ခမည်းတော်ကျုပ်နဲ့အတူစစ်တိုက်မထွက်ရင်ဒါသက်စော်ဖောက်တဲ့တက်တည်နေနဲ့တတ်မှတ်ရမယ်ထို့အခါလီထင်းမှာမတက်တာပဲစစ်တိုက်ထွက်ရင်ပြင်ရလေသည်ထို့နောက်စစ်သား2500တို့ကရွေမြစ်ကိုဖြတ်ပြီးရှင်းရဲသို့ချီတက်စေသည်